အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာဆိုရင်တော့ C++ ရဲ့ပထမအဆုံးသော project ကိုဖန်တီးတော့မှာဖြစ်ပြီးတော့ကဲ project ကိုစားကြတာပေါ့ဒါဆိုတော့ project ကိုလုပ်ဖို့အတွက်ဆိုရင်ပထမအဆုံးဆိုရင် application တစ်ခုလိုတာပေါ့ application ကကြိုက်တဲ့ application သုံးလို့ရပါတယ် Turbo C++, Code Blocks, Visual Studio Code ဘယ် application မှာဆိုသုံးပြီးတော့ C++ ကို run လို့ရပါတယ်ကျွန်တော်တို့က Code Block ကိုကျွန်တော်တို့အသုံးပြုသွားမှာဖြစ်တယ်ဒါကြောင့်မလို့ Code Block ကို download လုပ်သွားမှာဖြစ်တယ် Code Block ကိုဘယ်လို download ရမလဲဆိုတဲ့အရာကိုကျွန်တော်တို့ description ထဲမှာ PowerPoint file လေးနဲ့ရှင်းပြထားပါတယ်အဲ့ဒီ PowerPoint file လေးဖွင့်ပြီးတော့ Code Block ကို download ရမှာဖြစ်တယ်အဲ့ဒါမှ download လုပ်ပြီးပြီဆိုရင် step by step ဒီလမ်းလေးတွေကိုကျွန်တော်တို့ဖော်ပြထားတာဖြစ်တယ်ကဲ Code Block ကိုပထမဦးဆုံးဖွင့်လိုက်မယ်ဆိုရင်တဲ့ Code Block မှာဒီလို interface လေးပေါ်နေမှာပေါ့ဒါဆိုရင်ဒီ interface မှာဆိုရင်ကျွန်တော်အရင်တော့လုပ်ခဲ့တဲ့ဒီမှာ project တွေအများကြီးရှိတယ်ပေါ့နော်ဒါဆိုတော့အဲ့ project တွေကိုခဏလေးလေ့ရှုလိုက်မယ်ဒါဆိုရင်အရင်ဆုံးเนาะကို project အသစ်ဖန်တီးတော့မယ်ဆိုရင်ဘာလုပ်ရမလဲဆိုတော့ file နဲ့သွားမယ် file နဲ့သွားပြီးရင် new ထဲသွားပြီးရင် project ထဲမှာ console application ပြီးရင် next အဲ့ဒါပြီးရင်ကိုဘာ project နာမည်ဆိုပါစို့ဥပမာ hello ဆိုပါစို့ hello.cpp အဲ့ဆိုရင် next အဲ့လိုထားပြီးပြီဆိုရင်ဒီလို interface လေးပေါ်နေလိမ့်မယ်ဒီလိုလေးပေါ်နေမယ်ဒါဆိုတော့ဒီလိုပေါ်နေမှာဆိုတော့ဒီဘေးနားမှာကိုလုပ်ထားတဲ့ project လေးတွေ project name လေးတွေပေါ်ပြီးမှဖြစ်ပြီးတော့ဒီအောက်မှာဆိုရင် log တွေ error တွေ debugging ဒီအောက်မှာပဲလုပ်မှာဖြစ်တယ်ဒါဆိုရင်ဒီနှစ်ခုကိုဖျောက်ချင်တယ်ဆိုရင် shift F2 နဲ့ရင်ဘေးဟာပြောက်သွားမယ် F2 နဲ့ရင်အောက်ဟာပြောက်သွားမယ်ဒါဆိုရင်ပြန်ပေါ်စင်တယ်ဆိုရင်လည်း shift F2 နဲ့ F2 အလားတူပဲဒါဆိုတော့ဒီကသူ့ရဲ့ interface လေးပေါ့ကဲကျွန်တော်တို့ခုနကဖန်တီးထားတဲ့အဲ့ဒီ project လေးကိုဖွင့်တော့မယ်ဆိုရင် hello အဲ့ဒီ project လေးကိုနှိပ်မယ်နှိပ်ပြီးရင် source ကိုနှိပ်မယ်နှိပ်ပြီးရင်ဒီနားလေးမှာmain.cpp ဒါဆိုရင်နှိပ်လိုက်ပြီဆိုရင်သူ့ရဲ့ default program တွေဒီမှာပေါ်လာလိမ့်မယ် shift F2 အဲ့ဒါချက်လိုက်မယ်ဆိုတော့ကြတော့ကဲကြည့်မယ်အဲ့ဆိုတော့ကဲသူရေးတဲ့ default program ကိုမကြည့်ပဲနဲ့ကိုနိုင်ပဲရေးကြရအောင်ရေးကြမယ်ဆိုတော့ကြတော့ #include နော်အရင်ဆုံးဗာရေးရတယ်ဆိုတော့ကြ #include ဆိုတာက header file ကိုခေါ်တာ header file ခေါ်တယ်ဆိုတော့သဘောတရားဥပမာဆိုပါစို့နော်မြန်မာနိုင်ငံမှာကားကြီးတွေအများကြီးရှိတယ်ကားတွေလည်းအများကြီးရှိတယ်ဒါဆိုရင်ရန်ကုန်ကနေပဲခူးကိုသွားနိုင်မယ်ဆိုရင်ပဲခူးသွားတဲ့ကားကိုခေါ်သလိုမျိုးပဲနော်အလုပ်တစ်ခုကိုလုပ်မယ်ဆိုရင်အဲ့ဒီအလုပ်နဲ့သက်ဆိုင်တဲ့ header file ကိုခေါ်မယ်ကဲဆိုပါစို့ input သွင်းမယ် output ထုတ်မယ်အဲ့ဒီ basic အလုပ်တွေလုပ်ဖို့အတွက်ဆိုရင်သူနဲ့သက်ဆိုင်တဲ့ header file io stream ကိုခေါ်ပေးရတယ်တဲ့ io stream ကိုခေါ်ပေးရတယ်ဒါဆိုရင် #include io stream အဲ့ဒါရေးပြီးဆိုရင် using directive လေးရေးပေးရတယ်ဒါဆိုတော့ using directive ဆိုတော့ကျွန်တော်တို့ဒီကျွန်တော်တို့သွင်းလိုက်တဲ့အရာ library function လေးတွေเนาะကျွန်တော်တို့ standard เนาะ standard ပုံနဲ့ရေးနေတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီ standard namespace form ကိုစက်ကနားလည်အောင်လို့ကျွန်တော်တို့အသုံးပြုနေတာက standard namespace form ပါဆိုပြီးတော့စက်ကသိအောင်လို့ using namespace std ဆိုပြီးရေးလိုက်မယ်အဲ့ဒါရေးပြီးဆိုရင်အခုမှစရေးတော့မယ်စရေးမယ်ဆိုရင်အရင်ဆုံး entry point main ကိုစပေးရမယ် main ကိုစပြီးဆိုရင် function ဖြစ်တဲ့အတွက်ကြောင့်မလို့ main လို့စပြီးဆိုရင် function မှာဆိုရင်ခွင့်စားခွင့်ပိတ်အမြဲတမ်းပါပါတယ် function ခွင့်စားခွင့်ပိတ်အဲ့လိုရေးပြီးဆိုရင်ဒီထဲမှာကိုလုပ်ချင်တဲ့အရာကိုလုပ်လို့ရတယ်ဒါဆိုရင်ကိုလုပ်ချင်တဲ့အရာကိုလုပ်လို့ရတယ်ဆိုတော့ကဲဆိုပါစို့ဒီနေရာမှာကဲကိုလုပ်ချင်တဲ့အရာကိုလုပ်လို့ရတယ်ဒါပေမဲ့ main ရဲ့ type ကဘာဖြစ်ရမလဲဆိုတော့ဒါတော့ integer typeဒါမှမဟုတ် void type လည်းဖြစ်တယ် void ဆိုရင် return ပြန်နေရမလို့ void ဒါပေမဲ့လောလောဆယ်အတွက်ဘာပဲသုံးပါလဲဆိုတော့ integer ပဲသုံးသွားမှာဖြစ်တယ်เนาะ integer သုံးပြီးဆိုရင် function ထဲမှာကိုလုပ်ချင်တာအကုန်လုပ်ပြီးဆိုရင်နောက်ဆုံးကျရင် return 0 return ပြန်ပြရတယ် function စပြီးရင် function ကို return ပြန်ပြရတယ်ဘာလို့လဲ integer type ဖြစ်နေတယ်အကယ်၍ void type void type ဖြစ်နေကြဆိုရင် return ပြန်စီရမလို့ဘူးအဲဆိုရင်ကိုလုပ်ချင်တဲ့အရာကိုရေးချင်တဲ့အရာကိုဒီ program ထဲမှာရေးလို့ရတယ်ကဲဆိုပါစို့ output ထုတ်ချင်တဲ့ hello world ဆိုပြီးတော့output ထွက်ရင် cout နဲ့တပါးတဲ့ less than နှစ်ချင်ရေးအဲ့ဒါ output operator လေးเนาะအဲ့လိုရေးပြီးပြီဆိုရင်အဲ့ထဲမှာကိုဘာချုပ်ချင်တယ်ဥပမာဆိုတော့ hello world လို့ထုတ်ချင်တယ်ဘာလို့ဒီလိုရေးလိုက်လဲဆိုတော့ဒီမှာကြည့် hello world ဆိုတဲ့အရာကြီးကိုတသွင်မတိန်တစ်လုံးမကြံလုံးဝဒီအတိုင်းပဲ copy လုပ်ပြီးတော့ output ထုတ်မှာဖြစ်တဲ့အကြောင်းမလို့ double quote လေးနဲ့ရေးပေးရမယ်အဲ့လိုလုပ်ပြီးရေးပေးဆိုရင်ဒီလို semicolon ကိုပေးရမယ် statement တစ်ခု output ထုတ်မယ်ဆိုတဲ့ statement တစ်ခုပြီးတိုင်း semicolon ကိုပေးရမယ်ဒီမှာလဲ statement တစ်ခုရှိတယ်ဟဲ့လားဘာသုံးမှလဲ standard namespace form ကိုသုံးမှဆိုပြီးတော့ကြာတော့မှ तू က statement ပေးထားတာဖြစ်တဲ့အကြောင်းမလို့ semicolon လေးကိုပေးရတယ်ကဲဒါဆိုရင်ဒါကို run မယ်ဆိုရင်ဒီမှာဒီဟာလေးရှိတယ်ပေါ့နော်အဲ့ဒီ build and run ဆိုတဲ့ key လေးကိုနှိပ်ရင်လည်းရတယ်သို့မဟုတ် F9 key ကိုနှိပ်လိုက်ရင်လည်းရတယ်ဒါဆိုရင်ဒီမှာ hello world ဆိုပြီးတော့ output ထွက်လာပြီနော် enter ခောက်လိုက်ရင်ထွက်သွားပြီကဲဆိုပါစို့နော်ဒါပြီးရင်နော်တချောင်းစင်းနေတယ်ဆိုရင် endl ဒါဆိုရင် endl လောက်လိုက်ဆိုရင်တရားကို run လိုက်မယ်ဆိုရင်ဘယ်လိုပြောရမလဲဆိုတော့ကြတော့ hello world ပြီးရင်တချောင်းကျော်သွားတယ်ကဲဆိုပါစို့
နော် hello all ပြီးတော့တကြောင်ဆင်းထားတယ်ဆိုတော့အဲ့မျိုးတကြောင်ဆင်းတာကိုမှအလယ်မှာလှုပ်ချင်တယ်ဆိုရင်ရောအလယ်မှာလှုပ်ချင်တယ်ဆိုရင်နှစ်ခုခွဲရေးလိုက်ပေါ့နှစ်ခုခွဲရေးမယ်ဆိုတော့ကဲဆိုပါစို့ hello လို့ရေးလိုက်ပြီ hello ရေးပြီးဆိုရင် hello ရေးပြီးရင်ဒီလိုလေးရေးမယ်နော် endl and listen မယ်အဲ့ဒါပြင် coudc out နော် world ဒါက output ထုတ်တာအစင်ဒါလေးကို run လိုက်မယ်ဆိုရင်ဘယ်လိုပေါ်လာမလဲဆိုတော့ hello တကြောင် world တကြောင်အဲ့ဒါကိုမှတကြောင်နဲ့ရေးချင်တယ်ဆိုလည်းရပါတယ်တကြောင်နဲ့ရေးချင်တယ်ဆိုရင်ဒါကိုဒီလိုလေးဖြောက်မယ်ဖြောက်ပြီးတော့ဒီလိုလေးလုပ်ပြီးတော့ဆိုရင်ဒီလိုရေးလို့ရပါဘူးဒါဆိုရင် hello လို့ရေးမယ်ပြီးရင် end ကတကြောင်ဆင်းမယ်ပြီးရင် wall ဆိုပြီး output ထုတ်မယ်ဒါကဘာလုပ်တယ်လို့ခေါ်လဲဆိုတော့ကျတော့ cascading လို့ခေါ်တယ်ပေါ့နော် cascading နော် output တန်းနဲ့ဒီလိုထုတ်သွားတာ cascading လို့ပြီးတော့မှ output ထုတ်တယ်ဒါဆိုရင် output ကတင်မယ်တူနော်တူပဲထွက်သွားပြီဆိုရင်ဒါက output ပေါ့နော်ရေးတက်သွားပြီဆိုတော့နောက်ဗီဒီယိုမှာဆိုရင် ZW manipulator ဆိုတဲ့ manipulator ရဲ့တစ်ခုအကြောင်းသင်သွားမှာဖြစ်တဲ့အတွက်ကြောင့်လို့ ဆက်လက်ကြည့်ပေးဖို့အတွက်အားလုံးကိုတိုက်တွန်းပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စဉ်းစားမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်